အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပေးသွားမယ့်ဗီဒီယိုလေးကကျွန်တော် runner ရဲမလုပ်ခင်ပေါ့တည်တင်တည်ထိုက်တဲ့အရာလေးတွေပြောပြပေးသွားမှာပါအဲ့တော့ကျွန်တော်တို့တည်တင်တည်ထိုက်တဲ့အရာတွေကစမယ်ဆိုရင်ကျွန်တော် CGI ကပဲစပါမယ်အဲ့တော့ CGI ကဘာလဲ CGI ရဲ့အရှေ့ကောက်ကတော့ကျွန်တော်တို့ computer generated image တွေပါဒီ computer နဲ့ဖန်တီးရတဲ့ပုံရိပ်တွေပေါ့CGI နဲ့ဘာတွေကိုကျွန်တော်ဖန်တီးခဲ့ကြလဲဆို 3D animation movie တွေ VFX film တွေကိုပါကျွန်တော်တို့ဖန်တီးခဲ့ကြတယ်နောက်တစ်ခုက game တွေကြော်ညာတွေစတာဖြစ်ပေါ့စသဖြင့် 3D နဲ့ပတ်သက်တဲ့အရာတွေ CGI နည်းပညာနဲ့ဖန်တီးကြပါCGI နဲ့လို့ဖြစ်လာပြီဆိုရင်ကျွန်တော်ဘာတွေရှိလဲဆိုရင် pre-production ရှိတယ် production ရှိတယ် post production ဆိုပြီး၃မျိုးရှိပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ post production တွေပဲပြောပြပေးသွားမှာဖြစ်ပါတယ်post production ကနောက်ဆုံးကဏ္ဍအနေနဲ့လောက်ကြတာပါသူ့မှာဘာတွေပါလဲဆိုရင် 3D modeling ပါတယ် UV editing နဲ့ texturing ပါတယ် rigging and animation FX simulation lighting နဲ့ rendering composition ဒီပါဒါက composition မဟုတ်ပါဘူးเนาะ compositing မှာเนาะကျွန်တော်မှားပြီးရိုက်ထားလို့ဒီနေ့ဗီဒီယိုလေးကကျွန်တော် 3D modeling အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်3D modeling အကြောင်းမပြောခင်ကျွန်တော် CGI မို့ pre-production ကနှစ်မျိုးလောက်ကျွန်တော်ပြောပြပေးသွားပါမယ်ဘာလဲဆိုတော့ပထမဆုံး storyboarding ပါstoryboarding ကဘာလုပ်တာလဲဆိုရင်ကျွန်တော်တို့ဒီခုနလို post production မှာ computer နဲ့မလုပ်ရသေးခင်ပေါ့အရင်ဒီ 3D movie တွေမှာဘယ် shot တွေဘယ် cut တွေပါမယ်ဘယ် animation တွေပါမလဲဒါတွေကိုအကျန်းဖြင့်ဆွဲတာပါပြီးတော့ storyline ပေါ့ဒီ video ရဲ့ပေးချင်တဲ့ message ဒီ video ရဲ့အကြောင်းအရာကိုအကျန်းနေဖြင့်ရေးဆွဲတာ storyboarding လို့ခေါ်ပါတယ်ဒါတွေအကုန်လုံးကျွန်တော်တို့အရင်ဆုံးလုပ်ကြပါတယ်ဒါတွေပြီးမှသာလျှင်ဒီတဆင့်ချင်းစီတိုင်းအတွက် concept art ဆိုပြီးလာပါတယ်concept art ကတော့ 2D sketch တွေပါကျွန်တော် 3D ထဲမထည့်ခင်ပေါ့ကိုယ့်ရဲ့ character design တွေ environment design တွေဒီ 3D design တွေပေါ့စတဲ့ design တွေမျိုးစုံကို 3D ထဲမထည့်ခင်ကျွန်တော် sketch အနေနဲ့ဆွဲရတာပေါ့အဲ့ဒါကို concept art လို့ခေါ်ပါတယ်တခါတလေလဲ digital art လို့ခေါ်ကြပါတယ်အဲ့နှစ်ခုပြီးမှသာလျှင်ကျွန်တော်တို့ 3D model ထဲထည့်ကြတယ်ဒီနှစ်ခုပြီးမှနောက်ပိုင်း post production အရာကိုလုပ်တယ်လို့ပြောရင်လည်းမှန်ပါတယ်ကျွန်တော်တို့ 3D modeling မှာ organic modeling နဲ့ inorganic modeling ဆိုပြီးတော့နှစ်မျိုးရှိပါတယ်။ organic modeling ကဘာလဲဆိုရင်ကျွန်တော် character modeling ကိုခေါ်တာပါ။ဒီတက်ရှိရုပ်ကြွင်းတွေပေါ့လူတွေတိရစ္ဆာန်တွေအပင်တွေစတာတွေအတွက်ပေါ့ကျွန်တော်တို့ animation ပြုလုပ်လို့ရတဲ့အရာတွေရွှေ့ရှားလို့ရတဲ့အရာတွေကိုကျွန်တော် organic modeling လို့ခေါ်တယ်။တနည်းအားဖြင့် character modeling လို့လည်းခေါ်ကြတယ်။နောက်တစ်ခုက inorganic modeling ကကြတော့ကျွန်တော်တို့စက်ပစ္စည်းအရာတွေအခုန robot တွေပါရလည်း organic modeling နဲ့မှာပါတော့ဒါပေမဲ့စက်ပစ္စည်းနဲ့တိစောက်ထားလို့ကျွန်တော် hard surface တွေထည့်ထားတာပါဒါတွေကိုတနည်းအားဖြင့်လည်းကျွန်တော်ခုနကပြောဆို 3D hard surface modeling လို့လည်းခေါ်ဆိုလို့ရပါတယ်ဒီမှာပါလဲဆိုရင်ကျွန်တော်တို့တွေ hard surface modeling မှာဒီစက်ပစ္စည်းတွေပေါ့ကျွန်တော်တို့တနက်တွေတို့ဓာတ်တို့ဒီလက်နက်တွေပြုလုပ်တဲ့အရာတွေစက်ရုံတွေဒီ spaceship တွေကအစ hard surface modeling မှာပါဝင်ပါတယ်3D modeling ကိုဘယ်လို software တွေအသုံးပြုလဲဆို 3D modeling မှာကျွန်တော် VFX film နဲ့ engineering ဆိုပြီးနှစ်မျိုးရှိပါတယ်တခါတလေလဲ engineering တက်တာပြောထားတဲ့ software တွေနဲ့ဒီကျွန်တော် 3ds max တို့ဘာလို့နဲ့က engineer တွေအတွက်လဲဆွဲတယ်ဒီ VFX film တွေမှာမဟုတ်ပဲ CGI မို့ 3D animation movie တွေမှာမဟုတ်ပဲအဲ့တော့ VFX film တွေအတွက်ဘာတွေသုံးလဲဆိုဒီကျွန်တော်ပြထားတဲ့အတိုင်း Maya တွေ ZFrax တွေ Blender Moosepop တွေ 3ds max တို့ကိုသုံးတယ်တခြား 3D friction တို့ marvelous designer တို့ဘာတွေလဲဆွဲကြပါတယ်ဒါပေမဲ့ marvelous designer တို့ကတော့ဒီအဝတ်ချုပ်တဲ့အပိုင်းပေါ့ဒါတွေလည်း 3D ပါ 3D modeling လို့တော့ပြောလို့တော့မရပါဘူး 3D လောက်တဲ့ software တွေပါပဲအဲ့ engineering တို့ကတော့ကျွန်တော် SketchUp တွေ Revit တွေ 3ds Max AutoCAD တို့နောက်ထပ်တခြားသူ့ engineering နဲ့ပတ်သက်တဲ့အရာတွေ3D modeling ကကျွန်တော်ဒီ software တွေပဲအသုံးပြုကြပါဒီနေ့ပြောပြပေးသွားတာကျွန်တော် 3D modeling အကြောင်းပါ 3D modeling နဲ့ပတ်သက်တဲ့အကြောင်းတစ်စိတ်တစ်ပိုင်းလေးရယ်ကျွန်တော်တို့ random မချခင်စတင်ပြီးတော့သိရမယ်အကြောင်းအရာလေးပထမဆုံးအပိုင်းမှာဒါတွေကတော့ကျွန်တော်အရှိကနေယူသုံးထားတဲ့ art station က artist တွေရဲ့နာမည်တွေပါအဲ့တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်